တာတာပရင်းနေကရှင်ပြိုင်ကစားခဲ့တဲ့မြန်မာနေရှင်နယ်လိပွဲစဉ်19ရက်ပွဲစဉ်တစ်ပွဲအဖြစ် GFAFC အသင်းဟာ ARD United အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။နှစ်စဉ်စလုံးဟာတန်းစင်းဆောင်နဲ့ရောက်ရှိနေရာကြောင့်အနာရရှိရေးကြိုးစားခဲ့ကြပြီးအခွင့်အရေးကိုယ်စီလည်းရရှိခဲ့ပါတယ်။ပွဲကစားချိန်5မိနစ်မှတက်လွင်ဝင်းနဲ့အဝေးကန်တက်ကိုသမကာကွယ်နိုင်ခဲ့ပါတယ်။ပွဲကစားချိန်6မိနစ်မှာတော့ပီတာအောင်ဝေထုက ARB United အသင်းအတွက်အခွင့်ကိုစတင်သွင်းယူခဲ့ပါတယ်။ပွဲကစားချိန်10မိနစ်မှာလည်းညီညီအောင်ရဲ့ကန်ချက်ကိုဂိုးသမားဖမ်းယူနိုင်ခဲ့ပါတယ်။ပွဲကစားချိန်23မိနစ်မှာကာလတ်ရဲ့အဝေးကန်ချက်ကိုပေါင်းနဲ့အနည်းငယ်လေးလွဲသွားခဲ့ပါတယ်။ညီညီအောင်ရဲ့ဖြတ်တင်ပေးပို့မှုကိုရာဇာအောင်ပိတ်သွင်းရမှာလေအံအားသင့်ဖဲ့လွှဲချော်သွားခဲ့ပါယ်ဝေကစားချိန်45မိနစ်မှာလေရာဇာအောင်ရဲ့ကန်သွင်းချက်ကိုသမကာကွယ်နိုင်ခဲ့ပါယ်ဝေကစားချိန်53မိနစ်မှာအေအရီနောက်ခံလူရဲ့ကိုသမစီပြန်ပေးရဲ့ဘောလုံးကို GFA ကစားသမားဟိန်းထက်အောင်ကအလွန်အငယ်များ၏ပုံစံနဲ့ဝင်ရောက်လူယူဖို့ကြိုးစားခဲ့ပါသည်အဆိုပါဖြစ်ရက်ကိုကွင်းလယ်တိုင်ကအဝါကက်ပြင်ပြတ်ခြင်းမရှိရကိုလည်းတွေ့ရပါသည်ဝေကစားချိန်58မိနစ်မှာGFA အသင်းပြစ်တံဘောကတစ်စခြေပါကိုပြန်လည်ရရှိခဲ့ပါသည်ဝေကစားချိန်68မိနစ်မှာအောင်တီဟားရဲ့ကန်ချက်ဂိုးတိုင်ထိသွားခဲ့ရာကြောင့်နစ်နာသွားခဲ့ရပါသည်အနိုင်ကိုရရှိဖို့အတွက်တောက်လျှောက်ဖိကစားလာတဲ့ ARD United အသင်းဟာဝေကစားချိန်81မိနစ်မှာအောင်တီဟားပေးပို့မှုကနေပီတာအောင်ဝေထူးပိတ်သွင်းရာအံ့အားသင့်ဖွယ်လွှဲချော်သွားခဲ့ပါသည်အဆိုပါအလုံးဟာမာကင်ကတ်ထားခြင်းမရှိတဲ့ပီတာအောင်ဝေထူးလွတ်လွတ်လပ်လပ်ပိတ်သိမ်းခွင့်ရခဲ့ပေမဲ့လွဲချော်သွားခဲ့ရကြောင်း ARD United အသင်းနစ်နာသွားခဲ့ရပါသည်နောက်ပိုင်းပွဲကစားချိန်တွေမှာတစ်ဖက်နဲ့တစ်ဖက်ထပ်မံဂိုးသိမ်းယူနိုင်ခြင်းမရှိရကြောင်းတစ်ဖက်တစ်ဂိုးစီဖြစ်ပွဲပြီးသွားခဲ့ပါသည်အဆိုပါပွဲစဉ်မှာပီတာအောင်ဝေထူးရဲ့အံ့အားသင့်ဖွယ်ဂိုးပေါက်လွဲချော်မှုအကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါသည်ဒီလိုအပိကရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်